Microsoft Word Intermediate ကမ္ဘာတော့ကျွန်တော်တို့ Microsoft Word မှာ table တွေကို table မှာ ကျွန်တော်တို့ data တွေကိုဘယ်လိုထည့်မလဲ အဲ့ဒီ data ထည့်နည်း အသုံးများတဲ့ data ထည့်နည်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ် ဒီနေ့ တင်ကန်းစာကနေတော့ပါလေရနိုင်မှာလဲဆိုရင် ကျွန်တော်တို့ပထမအဆုံး data ထည့်မယ် အခြေခံအကျဆုံးနဲ့အလွယ်ဆုံးနည်းက mouse နဲ့ keyboard ကိုသုံးပြီးတော့ data sorry ပါလေရိုက်ထည့်မယ် ပြောတဲ့ခါကျတော့ဒီနည်းရဲ့ကောင်းကျိုးရယ်ဆိုးကျိုးရယ်ရှိမယ်ပြောတဲ့ခါကျတော့ဒုတိယနည်းကကျွန်တော်တို့ mouse မပါဘဲနဲ့ keyboard တစ်ခုထဲနဲ့ပဲပဲခလုတ်တွေသုံးပြီးတော့စရိုက်ပါမလဲဆိုတဲ့နည်းပြီးတော့သူ့ရဲ့ကောင်းကျိုးနဲ့ဆိုးကျိုးရဲ့အကြောင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ mouse နဲ့ data တွေကိုထည့်တော့မယ်ဆိုရင်ကျွန်တော်တို့ပုံမှန်ဆိုရင်ပထမအဆုံးအကွက်ကနေပြီးတော့ပဲ စာထည့်တယ်ဒါပေမဲ့ကျွန်တော်တို့မောက်စ်နဲ့ဆိုရင်ဘယ်နေရာဘယ်အကွက်မှာမစုကိုထည့်လို့ရတယ်ဆိုတော့ဒုတိယအကွက်မှာထည့်ချင်တယ်ဆိုရင်ဒီမှာကျွန်တော်ဒုတိယအကွက်ကိုရွေးလိုက်တယ်ပြီးတော့အခါကျတော့ဒီမှာ မောက်စ်ကိုင်ပြီးတော့နောက်ထပ်ဒေတာတစ်ခုထည့်မယ်ပြီးရတဲ့ခါကျတော့အဲ့လိုမျိုးပဲကျွန်တော်တို့ဒေတာတစ်ခုထည့်ချင်တိုင်းဒီလိုမျိုးအလွယ်ဆုံးနည်းကတော့အလွယ်ဆုံးနည်းနဲ့အခြေခံကျဆုံးနည်းကတော့ကျွန်တော်တို့မောက်စ်ကိုင်ပြီးတော့အကွက်တွေရွှေရွာအကွက်တွေကိုရွှေရွာပြီးတော့ကျွန်တော်တို့စာထည့်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်နာမည်အကွက်မှာဆိုရင်ဟိုးတတိယအကွက်ကိုသွားပြီးတော့မှထည့်
Sara ti ni ga chanaru kumita sasa tomju chen chanaru ti ha ache ga cha sao ne alwe ku sao ni phit de ko twa chen ne ko twa the chen ne akwa ma ko hlein le myan myan ne takha de twa yi lo the lo ya ba de da ba me ti ni ye da ga ro alwe song so ba me ti ni ye a ne cha ga ro chanaru data ta khu the bi dai the bi dai di ma so yin b the bi dai chanaru ti tu pe na akwa ko twa me so yin le mouse ko kan myu ya ro chanaru twa ni ya de da ba lo myu phit la me so ro mouse ta phat keyboard ta phat lo lo myu phit la de so ro chanaru sa ya ya la sa ya ya de a long yi de mya la bi so yin chanaru left shout da de phit tat de so ro di ni tha ကောင်းတဲ့နေ့ကတော့နောက်ထပ်တနေ့ကကီးဘုတ်ကိုပဲသုံးပြီးတော့စာရိုက်တဲ့နေ့ပဲဖြစ်တယ်။ကီးဘုတ်ကိုသုံးပြီးတော့ရိုက်တဲ့နေ့ကတော့ကျွန်တော်တို့အပေါ်အောက်မြားအပေါ်အောက်မြားနဲ့ဘေးပညာမြားတွေကိုသုံးပြီးတော့ကျွန်တော်တို့ data တွေကိုထည့်သွားမှာဖြစ်ပါတယ်။ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးနာမည်တစ်ခုထည့်မယ်ပြီးတော့ခါကျတော့နောက်ထပ်တစ်ခုသွားချင်တယ်ဆိုရင်ကျွန်တော်တို့ mouse ခိုင်းစရာမလိုတော့ဘူးညာဘက်ခလုတ်ကိုပဲနှိပ်လိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ကိုထည့်ချင်တဲ့ data ထည့်မယ်ပြီးရတဲ့ခါကျတော့ညာဘက်ခလုတ်ညာဘက်သွားချင်နေစေညာဘက်ခလုတ်နှိပ်တယ်ပြီးရတဲ့ခါကျတော့အောက်ဆင်းမယ်ဆိုရင်ဒါနှိပ်မယ်ပြီးရတဲ့ခါကျတော့ဒီမှာကျွန်တော်တို့ကိုချိုက်တဲ့ data ကိုမြားကနေပြီးတော့ပဲကျွန်တော်တို့ကျတဲ့လို့ထည့်လို့ရမှာဖြစ်ပါတယ်။မဆိုရင်နောက်ထပ်ခဏလေးထည့်လိုက်မယ်။နောက်ထပ်ဟာလေးတွေဒီမှာကျွန်တော်တို့ထည့်ထည့်လိုက်ပါမယ်။ဒီမှာကျွန်တော်တို့ data တွေကိုထည့်ပြီးတဲ့အချိန်မှာဒါကတော့ကျွန်တော်တို့ keyboard နဲ့တုံးပြီးတော့သွားမယ်ဆိုရင်ကျွန်တော်တို့ပုံမှန်အတိုင်းဘယ်ကနေပြီးတော့ညာကိုပဲကျွန်တော်တို့သွားမယ်ဆိုရင်ဒီမှာညာဘက်ခလုတ်တစ်ခုနှိပ်လို့ရတယ်ပြီးရတဲ့ခါကျတော့ဒီမှာနှိပ်ပြီးໄວဆိုရင်ညာဘက်ခလုတ်တစ်ခုထပ်နှိပ်တယ်ပြီးရတဲ့ခါကျတော့အောက်အခွက်ကိုသွားချင်တယ်ဆိုရင်အောက်ခွက်နှိပ်တယ်အပေါ်ခွက်ကိုသွားချင်တယ်ဆိုရင်အပေါ်ခလုတ်ကိုနှိပ်တယ်ဆိုတော့ဒီဟာတနည်းအရောရပြီဒါကတော့ keyboard ကိုပဲသုံးပြီးတော့ data ထည့်နည်းဖြစ်တယ်ဒါပေမဲ့ဒီနေရာမှာလည်းတွေ့ရအားနေချက်ဆိုတာရှိတယ်ကျွန်တော်တို့ဥပမာ
ဒီမှာကျွန်တော်တို့စာထည့်ပြီးပါပြီ။စာထည့်ပြီးပါပြီဆိုရင်တွေ့အာဏာချက်ပါလဲဆိုတော့ကျွန်တော်တို့ကီးဘုတ်နဲ့ပဲသွားမယ်ဆိုရင်ဥမာဒီမှာတိတ်အောက်ဘက်ဆိုတဲ့နေရာကိုကျွန်တော်တို့ကီးဘုတ်နဲ့သွားမယ်ဆိုရင်ပေဘက်ခလုတ်ကိုအနောက်ပြန်လိုက်ရတယ်။ဒီမှာဆိုရင်ကျွန်တော်တို့သူရှေ့အတိုင်းပဲတစ်ခါနှိပ်ရင်တစ်လုံးချင်းစီသွားပါတယ်ဆိုတော့ဒီဟာကမှန်တယ်ပြောရင်ဒါအချိန်က
ညကိုသွားမယ်ဆိုရင်လည်းဒီမှာတလုံးချင်းစီသူကသွားပါတယ်ဒီဟာကဒီနေရာမှာ mouse ဒီနေရာမှာ keyboard တုံးပြီးတော့သွားခြင်းကအချိန်ကိုပိုကြာဝစေပါတယ်ဆိုတော့ဒီနေရာမျိုးမှာကျွန်တော်တို့ကကနကပထမနေ့ mouse ကိုပဲကျွန်တော်တို့ပေါင်းပြီးတော့သုံးမယ်ဆိုရင်ကျွန်တော်တို့လှည့်မြန်လာမှာဖြစ်သွားတယ်ဒီလိုလိုမျိုးကျွန်တော်တို့ keyboard နဲ့ဆိုရင်တလုံးချင်းစီသွားနေစရာမလိုတော့ဘူးပဲဖြစ်ပါတယ်ဒီမှာဆိုရင် keyboard နဲ့ဆိုကျွန်တော်တလုံးချင်းစီသွားရတယ် mouse နဲ့ဆိုရင်ကျွန်တော်တို့ရေးထားပြီးသားတဲ့ data ကို mouse နဲ့ပဲသွားပြီးတော့ပြင်မယ်ဆိုရင်ဒီမှာဒီအကွက်ကိုပြင်တယ်ဆိုရင်ဒီမှာ tab click နှိပ်လိုက်ပြီးတော့ကျွန်တော်တို့တက်ကိုကျွန်တော်တို့ပြင်လို့ရပါတယ်ဒီမှာကျွန်တော်တို့တက်ကိုပြင်လို့ရပါတယ်ပြောတဲ့ခါကျတော့အောက်ဆုံးဘယ်ဘက်တောက်ကဟာကိုတွားချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ10ဆိုတဲ့ဟာကိုပြောင်းချင်တယ်ဆိုရင် double click နှိပ်ပြီးတော့ခါကျတော့ကျွန်တော်တို့ data ပြောင်းရပါတယ်ဆိုတော့ကျွန်တော်တို့ဒီနည်းကကျွန်တော်တို့စာထည့်မယ်ဆိုရင်ဒီနေရာမှာစာတွေပါတယ်ထည့်မယ်ဆိုရင် keyboard နဲ့ထည့်ခြင်းကမြန်တယ်ဒါပေမဲ့စာထည့်ပြီးွားတဲ့အချိန်မှာကျွန်တော်တို့ edit ပြန်ပြီးွားတော့လုပ်မယ်ဆိုရင်ဒီ keyboard မြန်နဲ့ပဲသွားတာကအချိန်ကြာတယ်ဆိုတော့ကျွန်တော်တို့အကွက်တွေပါတယ်ပြန်ပြီးွားတော့ရွှေ့ဖို့အတွက်လိုအပ်လာပြီဆိုရင်ကျွန်တော်တို့ mouse နဲ့သုံးပြီးွားတော့သွားတာကပိုပြီးတော့လျှင်မြန်ပါတယ်ဒီနီးနှစ်ခုကိုအဲ့လိုမျိုးနေရာမှာအသုံးပြုလိုက်မယ်ဆိုရင်ပိုပြီးတော့လျှင်မြန်မှာဖြစ်ပါတယ်ဒီနေ့တင်ကန်စာတော့ဒီလောက်လောက်ပါပဲဒီခါမှမရှင်းလို့ရှိရင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့ဒီနေ့တင်ခဲ့တဲ့တင်ကန်စာမှာကကျွန်တော်တို့ Tibet ကိုကျွန်တော်တို့ data ထည့်နေ data ထည့်နေ data ထည့်နေထဲမှာကျွန်တော်တို့ data တွေကိုအတိတ်ရေးမယ်ဆိုရင် keyboard များနဲ့တွားတာအဆင်ပြေတယ်ပြောတဲ့အခါကျတော့ကိုရေးရပြီးသား data ကိုကျွန်တော်တို့ပြန်ပြီးတော့ select လုပ်ပြီးတော့ပြောင်းချင်တယ်ဆိုရင် keyboard များအစား mouse ကိုသုံးတာပို့ပြီးတော့လှည့်မြန်မာဖြစ်တယ်။ Now အခန်းမှာကျွန်တော်တို့ keyboard နဲ့မြား keyboard နဲ့ mouse လက်ရှုပ်စရာမလိုပဲနဲ့ကျွန်တော်တို့ keyboard တစ်ခုထဲနဲ့ပဲစာရေးတာရောစာ edit လုပ်တာရောကိုဘယ်လိုလုပ်မလဲဆိုတဲ့ဟာကိုရှင်းလင်းပြောပြတော့မှာဖြစ်ပါတယ်။ကျွန်တော်စီစဉ်လေးကိုကြိုင်နေတတ်တဲ့ဆိုရင် like share subscribe လေးနဲ့အပိတ်တော့ကြပါဦးခင်ဗျာကျွန်တော်ဒီခါမှနှုတ်ဆက်ရင်နောက်အပိုင်း26ပို့ပြီးတော့လေ့ပြန်ပြီးစနစ်ကျတဲ့ NN events ဖြစ်တဲ့အဲ data ထဲနီးအပိုင်းနှစ်မှာပြန်လည်ဆုံတွေ့ကြပါစို့